အလုံးပဲမင်္ဂလာပါ ရင်ဦးဆုံးလေကျွန်တော်တခုသိချင်းလို့ပေါ့နော်တရညီကိုမွန်မရီထဲမှာအလုံးလုံးနေတဲ့လူတွေရှိတယ်တချို့ကြတော့လည်းចောင်းသားတွေရှိတယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်အယောက်စီတိုင်းလေအသုံးဆွဲတဲ့ကိစ္စမှာဟိုပတ်ဆက်မသုံးတဲ့လူတွေရှိလားဒီတမှာပတ်ဆံကိုတုံးတဲ့အခါမှာလေဗန်တစ်ခုခုကိုအသုံးပြုပြီးတော့အသုံးပြုတဲ့လူတွေရှိလားဒါမှမဟုတ်လုံးဝအသုံးမပြုတဲ့လူရှိလားခက်ကျွန်တော်အရင်ဆုံးမေးမှာဗန်နဲ့အသုံးပြုတဲ့လူတွေရှိလားဗန်လုံးဝအသုံးမပြုတဲ့လူတွေရှိလားအေးဟုတ်လားဗန်ကမရှိဘူး cash ပဲလုံးဝဗန်ကိုမသုံး very goodနေတခိုးရံတော့နေစိတ်ပူရလိမ့်မယ်โอเคဘာဖြစ်ဖြစ်ဒီနေ့နှုတ်ကပတ်တော်ကလည်းနေ့အတွက်ပါပါတယ်โอเคကျွန်တော်ခုနများသောအဖြစ်တော့ဒီကလူတွေဘန်သုံးကြတယ်ဗောနော်ဘန်ပတ်စကိုပတ်ဆံဘန်မှထားတယ်โอเคကျွန်တော်မေးခွန်းလေးကျွန်တော်ပြင်ဆင်ထားတယ် Why do you save your money in the bank ဘာဖြစ်လို့သင်ရဲ့ပတ်ဆံကိုသင်ကဘန်မှာစုတာလဲတော့အဖြေတချို့တချို့တလီပါเนาะကြားကျင်လို့ပါဟမ်အကုန်လုံးသုံးမိမှာဆိုလို့တယ်မဘလက်ဆင်ကပတ်စံနေရင်ပေါ်နေတယ်တဲ့နောက်တော့ဟမ် for the future မင်္ဂလာဆောင်ဖို့ဒါပဲအဲ့ဒါပဲမင်္ဂလာဆောင်ဖို့ရှိသေးလားညဟမ်Gyro Gyro တော့ bank to bank online transfer အဲ့ဒါပေါ့ transfer လောက်တာ okay Gyro ရပြီးတော့ဟမ် bank to interest အတိုးတွေဟုတ်တယ် မသိဘူး Henry တော့မပြောတတ်ဘူးကျွန်တော်မြင်တာပတ်စံနေအများကြီးရှိနေလို့ရှိရင်ကျွန်တော်အိမ်လေးတခိုးသိလို့ရှိရင်အနေနဲ့များမယ်ထင်တယ်တလားအေးဗောမရှိတော့သူအဲ့အကြောင်းလေးဟာယောโอเคဘယ်လိုဖြစ်ကျွန်တော်မှာအကြောင်းပြချက်မျိုးစုံရှိတယ်ဘန်ကိုတုံးကြတယ်ဘာဖြစ်လို့ကျွန်တော်ပတ်စံကိုဘန်မှာစုထားလဲဆိုတော့ကျွန်တော်တို့ဒီတခိုးတွေဓမြတွေရံအကာအွယ်ဖို့အတွက်ဗောနော်ဓာတ်ရိုက်မလာဖို့ပြီးတော့ကျွန်တော်တို့online shopping လုပ်တဲ့အခါမှာအဲ့ဒီအဆင်ပြေလွယ်ကူဖို့ဗောနော်ရှွိရှွိရွှတ်ရွှတ်ဆိုပြီးသွားလေလုံးဝစိုက်သွားကြရမလို့ဘောကနေပဲပြီးသွားပြီးကြရင်ကျွန်တော်တို့cash တွေကိုကျွန်တော်တို့မသေးခြင်းဘူးလေဖောင်းပွားစားနဲ့မသေးခြင်းကက်လေးတကက်နဲ့ပြီးသွားရတဲ့နောက်ပြီးတော့ခုနကပြောသလိုပဲအတိုးရတယ်အဲအကြောင်းမလို့ကျွန်တော်တို့အသုံးပြုတယ်ပြီးတော့အဲ့ဘန်ကိုဘန်မှာကျွန်တော်တို့ပတ်စံစုတယ်ဘာဖြစ်လဲဆိုတော့အဲ့ဘန်ကကျွန်တော်တို့ယုံကြည်တာတော့ကျွန်တော်တို့ပတ်စံကိုသူကထိန်းသိမ်းထားပေးတယ်လေအဲ့နဲ့ကျွန်တော်တို့ကအဲ့ဘန်မှာပတ်စံစုတာ Okay ဟုတ်တယ်မိကွန်တခုဒီဘန်ကသူ promise တွေပေးထားမယ်လေဘာညာဘာညာဘာတော့အဲ့လိုရှိရဒါပေမဲ့ तू နည်းနည်းပြဲကွက်သွားတဲ့အခါမှာ तू အမားယူနေလုံမိတဲ့အခါမှာဒီဘန်ကိုသင်ယုံကြည်စွာနဲ့နောက်ထပ်ထပ်မှန်ပြီးတော့ယုံကြည်ဦးမလားဘာဖြစ်လဲမြန်မာပြည်ကဘန်ဆိုယူမဘန်သင်ဘန်ဘာညာအဲ့လိုမျိုးလေ promotion ချရပြီးဒီမှာ PSB ဆို your neighborhood bank လားဘာလဲမသိဘူးအဲ့လိုမျိုးစာတန်းနေလဲကျွန်တော်ဆွဲဆွဲဆောင်တယ်လေဒါပေမဲ့သူတို့ပြဲကွက်သွားတဲ့အခါကြုံးလားနည်းနည်းတော့ဟိုပါဗောနော်နည်းနည်းတော့တိတိတိလို့ဖြစ်သွားလိမ့်မှာโอเคအဲ့ဒါဆိုရင် Do you think that trusting someone and let him or her manage your property is risky risky ဆိုတော့ကျွန်တော်ပြောတာဘာကျွန်တော်စီမှာရှိတဲ့ပစ္စည်းကိုမပါအောင်ကျွန်တော်ကအကုန်လုံးပေးအပ်ပြီးအဲ့ကလည်းအဲ့လိုအဲ့နဲ့ကိစ္စကကိစ္စအသေးမွားလေးပါဒါမှမဟုတ်ဒါကတော်တော်တော့ risky ဖြစ်တဲ့ကိစ္စလားဘလို့ထင်မြင်လဲrisky ကျွန်တော်လည်းအဲ့လိုပဲမြင်တယ်နော် risky အဲ့ဒါဆိုလို့ရှိရင်တခြားတစ်ဖက်ကနေပြန်စဉ်းစားကြည့်မယ်နော်အခုခုနတင်ရဘန်ကိုတင်ရအရာအဲ့ဒါအခုကတခြားတစ်ယောက်ကတင်ကိုသူပိုင်တဲ့အရာတွေလာအနှံထားတယ်ယုံကြည်စွာနဲ့တာအဲနေအရင်မဲ့ယုံကြည်စရာကောင်းတဲ့လူအဲ့ဒါကြောင့်
ngaya di PC de, nengau tengteng bebala, sangsiao bebala, cishu bebala. Alu mula an nelu si ye, tengok alu mula an nelu si ye, teng ye response ka, macam mana? Response itu ada blue kan zahdo amle. I don't know, jero minat ini apa macam kuku pi doa macam, no responsibility si lah macam. Mitain tanya macam, ya si lah macam, no. Di kalau jero kulu zon dia kalau yang jizan ni lah, el nanai kama jero response kapa apa sih macam. Jero blue, yang tu mian yang jimu ye, jero yang jimu jero blue tetap jam. Di kalau no, okay. Jono di ni, piomai nogo betoy, cembai ku, nogo betoy, aci kene cembai ka diap si parelu. Luka kanji secha anget sema si parelu. Luka kanji secha anget sema si pare. Cuma ingli lu jira, no? Jono nyamalu jibam, piobam. Anehnya do amunai, tisa si do tu di, cido amunai lai, cido amunai le. Tisa silemi, nengai do amunai, tisa mesi do tudi, cido amunai le, tisa mesi. Orang kau biar apa biar, no? Nengai do amunai, tisa si do tudi, cido amunai le, tisa silemi, nengai do amunai, tisa mesi do tudi, cido amunai le, tisa mesi. Ah, sih sih, wewe udah leh, cinta pogo, oh nau ne, tuam senjana. Di cembai ka bau sulu le. Ni le yali belu tim ni le. Biar bido apa bi? Apa dia di mana sih? Sen sen le beno. Kaisa tete le ma, tesa si je luka. Kaisa cici ma tesa si le ma. Kaisa tete le ma tesa masih bu. Lem tabu, ada kaisa tetele go gayu masai de luka, kaisa cici malay, terus dia tu energy kaya mahabu, ada babilo so ada luka yang ziam, kaum melu mahabu, kaisa cici malu tu sahih cuma silem. Ada di cembai ada bea, tahu ni, jauh nale ni. Abah di cembai go, lungkai do nipau, ni ni lah. Nampak seliru ga, cino, sesap jauh lekas saga. Yang ada jambai lipit deh, mana? Kalau tiada macam jono di mana, lalu lalu kehdi ali, lalu kehbi ama jono saat ini on gospel jambai, piang le kama, ati no a tuar eh mission trip go jono join eh, mission trip go join biro eri ma fire lipit biro muram ya tema, eri mana passion pin ya kama, piad kyo kuro lusi jono delay sesiaw cimar eh so jono shoot down, ah ane mission trip di tuar, mission trip tuar le tuar biro ambian yau le yau ko jono Fungu pun cie dekam, cina orang elok elok ni dek fungu masih pula. Tapi sorry, no sorry, you are in the retrench list. Cina komuni cina makan, cina lupa pula dek. Cina aku nak piha macam kaya piha kencing mana disudah aku piala piala, aku lupa juga. Aku masih yo, belu piha dua orang lewo, no piha kencing le, piha ni bahagian si si le mati bu. Ini kama kurau ko, kurau bahasa lu cina le, kurau alumni kama. Emak cina jiza, jiza sura cina mai mana pilih lah me, kezin doa. Emak cina bina masih doa cina. Piati bahagian si le mati udah ngaruh tu nak berdoa jauh doa. Ini sutang ni, ane tu ni cina tu sutang le tahu biar di jangan pun jilai dek kama di jambai gua jalan mana. Eh dong ngaruh piati kengah. Jono nale la, ti boy nale la le. Tadi lima tisa shibu tu, piat kaya jono aku tisa shibu tu tuh tine. Elal live nale di bar, marah mau no elal live nale di le. Caca lare kama dihaya tu pipi ne jolong polar jono mian le, no. Okay, di cembai ku jono sebido mesyek kima di cembai ka kripto ka tu ye tebedo di ku piore zakap si de, no. Papi lo tu ed berori piora le, benga ni sa piu biar disegau piotra dale, elar gu cunoru ini tu nahl bulu le. Ayo, ni ka tsaya ni la tsaya masuk tu ishe matikan ni kusi le me, cunoru tikan ni kugu cunoru ni la cime, kono, okay, oh,
English version mali, jenar tercha version ni siapa lah? NIV atau NASB banyak, wano? Asyik. Dekut tu ya lali. NIV version macam jar lali di tikka ni di kugulit. Bible study lalu sih entro gaun sih liri pilih lali. Tikka ni kug macam jar. NIV ya dia gaun sih pilih lah. The Parable of Shrewd Manager. Shrewd SHREW shrewd seraga. Belum paham lah. Lima lali. Lima biro, orang tahu nak kata lima le manager subiro tahu nara. Tapi memang NASB macam apa? Pior aja. The unrighteous steward, unrighteous. Ti samshi do, penasu subiro. NASB aja di tuan ini naik ke kau ni terhad. Mungkin tu pun. Dah. Jeda le luye, jeda itu sebab dia mau nampu le lu ne sign mati ne. Terus kau ni, hubah ka positive posen ne pia, hubah ka jangan negative posen ne pia. Okay, belum lagi jono verse one kan ini naik jono lila ya, no? Okay, jono ni malu jono pergi apa? Luka kanji secha angge tiga ni ko. Tapi lalu ada pemain domu tiga, gaya ada tu tu yang naik benasu si, tu benasu di, takkan i awsam ya ko piasi di cangko tu baru di takkan si naik piting jado. Tekendi benasu ko koyu, tinggi emu yana ngacaya do zgaga abedu ni. Benasu yana mata do siingu pelo, iku masayu benasu melu ya husu i. Toka benasu ga, ngadi abedu piya mini, ngai tekendi benasu yago nolibi, lelu cinga maswanai, terangza lelu cinga secau i. Benazu ya macam ni, nautu dua baru di mimiru ini ngaku lekhan zicinga, bedu ngapu ya migo ngati i. Huye sehena jansi bima tekeng i ngue si to dua pounu go koyu, ngai tekeng go sabi yang tena bemnya lau si dnihu teya go melin thoduga si ekwa tetang bi yang si badihu soi. Benazu gale tei siengu juwe atau time bilen, akwa ngaya go jema lau soi. Thona ecado tu dia go koyu. Ngai tekeng u sabi yang tina ebemnya lau si dini u melin tu duga cung zaba atin tetang pi yang si badi u soi penasu gale tini siengu juwe atin si yago jema lau soi mati yado tu penasu di lema zua piu digo tekeng di cimu lei acau muga logi dado di mimiru mugo sangya yarin alendo yado dulu tetawi lema jai depan ngasu diga tino di sute do akha Semai tido bimana tino ko lakhan lata no suesi zicinga, memai do logi si zingo tong sao jalo. Verse 1-9 ane pira. Okay, jono ay verse ko, pomi cidlo le, padlo le piapa ma. Okay, akanji secha angge tema solusi, ada credo ga tu ada berori ko piore, pomi parable piore bano. Asa jono blue nala so Emma. Tetapi sih deh, tetapi tiang mah tu yang manager sih deh. Hey, manager lu pior ya khamali. Aikem mah manager sura kau sih, lalu mau pelai deh khamah. Aik tetapi kali yang cibir tu tu ye ausar itu pay biro le, ngaya mugo sambut tu akong pira di manager jadu aira. Cici mama udah le, yang cici ne patah biro, terus jini biro di sekarang yang kaya lalu di mana manager lah. And tapi mah di manager tu logo tu kau mah logo. Luruga, itu teh ulah pior eh. Tapi di ni mana jaga ni pasal ni ko pionti ni deh supaya luruga tu latai. Ane kan ini ma, kan ini ma. Tapi ga tu ye benazu tu deh. Ane jauh ni cah ni ya. Accounting ni ngau pion piro. Ni ngai mana jamu hodo supaya lop pion balai deh. Lop pion tu api. Lop pion tu aro. Di manager satu miro senjabi, lom mesti dong, lom mesti perlu tua sam le, balu am le. Anet manager tu bodoh pior, senjare, balu am le. Alu le alat jauh tua bi, pasang alat, syarom eh, ayo pasang jabo tua suwe, tukulom eh, le lupa galai ngama ku am si bule, terangza lupa galai terangza lupa ngasih deh le. Ada verse four mah, ting la tu, eh tu ajaran ya tu, hobi, sebab, abah lom la tu ngati bi, ane,
သူဘာလုံးမလဲဆိုတော့သူအဲ့သူလုံးမဲ့အရာကသူလုံးလိုက်လို့ရှိရင်အလုတ်ပြုတ်သွားပြီမဲ့လေအလုတ်ဒီတထေးစီရံနဲ့အလုတ်ပြုတ်သွားပြီမဲ့လေဒီလူတွေကသူ့ကိုနှောက်ကြလို့ရှိရင်အနာဂတ်မှာလက်ခံလအောင်သူတကူလုံးမဲ့ဆိုတော့သူအဲ့အကြံဉာဏ်လေးရသူဘာလုံးလဲဆိုတော့ဒီ5 6ခုမှာသူ့ရဲ့တထေးစီမှာလေတထေးကိုအကျွေးပေးရမဲ့လူတွေရှိတယ်အဲ့ဒီလူတွေကသူတွေ့တယ်ပြေးပြီးတော့မေးတယ်ကြောက်ရှင်ဟိုမှာဟေးမင်းကတထီကိုအကျွေးဘလောက်ပေးစရာရှိလဲဟိုတယောက်က1000ပေးဖို့ရှိတယ်အဲ့ဒါဆို1000မပေးနဲ့ဒီမှာဒီစင်းငါစင်းရင်းစရာရှိတယ်ဒီစင်းရင်းစရာပေါ်မှာ900ပဲရေးနောက်တယောက်ကဘလောက်ပေးဖို့ရှိ1000ရှိတယ်တော့800ပဲရေးအဲ့လိုမျိုးဈေးလျှော့ပေးလိုက်တယ်မိတ်ဆွေသင်ကကျွန်တော်ကိုအကျွေး100ပေးဖို့ရှိတယ်သို့တော့အကျွေး90ပဲပေးရတော့မယ်ဆိုလို့ရှိရင်ဝမ်းတာမှာပဲလေအဲ့တော့ဒီတထေးစီမှာအကျွေးရှိနေလို့ကသူတို့အဲ့လိုပြောဝမ်းသာတာပေါ့ဝမ်းသာတော့အဲ့ဒါယူကိုဒီလူကမြင်တယ်ဒီလူကမြင်ပြီးတော့အဲ့လိုမျိုးပြုလုပ်တာအာသူရေးခိုင်းတယ်ပေါ့နော်အစင်းစရဲတော့မှရေးခိုင်းတယ်အာအဲ့အဲ့ဒီဟာနဲ့သူစဉ်းစားတယ်တစ်ချိန်ကျလို့ရှိရင်သူအလုပ်ပြုတ်သွားတော့လဲဒီလူတွေနဲ့သူ relationship ဆက်ရှိနေပြီးတော့အာဘယ်လိုပြောမလဲမပြောမှမဆိုကောင်းမပြောမှမဆိုမှမဟုတ်ပါဘူးဘယ်လိုပြောမလဲဒီလူတွေဆက်ရနေပြီးတော့သူအလုပ်ပြုတ်တိုင်း job offer လေးများရရင်ရမှာပေါ့နော်သူအလုပ်ပြုတ်သွားတဲ့အခါမှာအဲ့နဲ့အဲ့လိုလောက်တော့သူ့ရဲ့သခင်ကတွေ့တယ်။သူ့ရဲ့သခင်ကတည်တယ်။သူ့ကိုချီးမွမ်းတယ်လို့ကျမ်းစာကပြောတယ်။ဘာဖြစ်လို့လဲဆိုတော့သူဉာဏ်အမျိုးမြင်ရှိစွာသူအလုပ်လုပ်လို့ဖြစ်တယ်။ The master praised the manager not because the manager had done falsely to him but because he had done wisely for himself. သူ့ရဲ့ရှေ့ရေးအတွက်သူကဉာဏ်ရှိစွာအသုံးဒီအရာကိုပြုလုပ်တဲ့အတွက်တထေးကသူပတ်စံ1000လေးဒါပေမဲ့သူ900လောက်ပဲပြန်ရမှာလေရချင်မှလည်းရအောင်ပါဒါပေမဲ့ဟိုလူကအဲ့လိုလုပ်တာကိုသူ့ကိုမကောင်းကြံလို့မဟုတ်ဒါပေမဲ့ဒီသူ့ရဲ့အရင်မန်နေဂျာအုံနောက်ရှိလို့အဲ့ဒါကိုသူချီးမွမ်းတာဖြစ်တယ်အေးဘီအားကြတော့ခရစ်တော်ကဒါကိုအနက်ပြန်ပြီးတော့ပြောရတဲ့ဥစ္စာဖြစ်တယ် For the sons of this age are more shrewd in relation to their own kind than the sons of light. Sons of this age ဆိုတာကဒီလောကကြီးထဲမှာရှိတဲ့ဖျားကိုမသိတဲ့လူတွေဖြစ်တယ်. Sons of light ကြတော့ဖျားကိုသိတဲ့လူတွေဖြစ်တယ်. ခရစ်တော်ဘာကိုပြောချင်တာလဲဆိုတော့သူကတပည့်တော်တွေသူပြောတာ.ဒီလောကအလုတ်လုံနေတဲ့လူတွေကသူတို့ရှေ့ရေးအတွက်ကြံစီတဲ့အခါမှာလေမင်းတို့ဖျားကိုသိတဲ့မင်းတို့လူတွေအတွက်သူတို့ကညံပိုကောင်းတယ်တဲ့. ရှေ့ရေးကိုကြိုတင်မျှော်မြင်ပြီးတော့လှုပ်တတ်တယ်အလုတ်လှုပ်တတ်တယ်ပေါ့နော်.ညာသူကပြောတာအာကိုမခရစ်တော်ကပြောတယ်အာဒါဘာဆိုလို့ချင်းလဲဆိုတော့အာတပည့်ခရစ်တော်တပည့်တော်တွေကိုသူတို့ရဲ့ဒီဘယ်လိုပြောမလဲပတ်စံတွေကြွယ်ဝမှုတွေအစွမ်းပညာတွေကိုအရင်နီးပြုတ်လုပြီးတော့ဒီဖျားကိုမယုံကြည်တဲ့လူတွေကိုအလင်းနဲ့ဆွဲခေါ်လာဖို့အတွက်အာသူတို့လှုပ်ဖို့တဲ့ဘုရားသခင်ကသူတို့ခရစ်တော်ကသူတို့ကိုပြောတယ်ဒါဆိုရင်လည်းအဆုံးမှာသူတို့ကောင်းကင်နိုင်ငံရောက်တဲ့အခါမှာသူတို့ကိုကြိုဆိုနေမဲ့လူရှိတယ်ကောင်းကင်နိုင်ငံမှာသူတို့ဆုလက်ရှိနေမှာပေါ့ကွာအာမြန်မာလူဆိုလို့ရှိရင်တစ်ဖက်ကသင်တို့ဒီဆုတေသောအခါအစင်မြဲတည်သောဗိမာန်၌သင်တို့ကိုလက်ခံလက်တန်းသောအဆွေရှိစေခြင်းကမမြဲသောလောကစည်းစိမ်ကိုသုံးဆောင်ကြလောက်အဲ့လိုနေတို့စီမှာရှိတဲ့ပတ်စံကိုနေတို့သုံးပြီးတော့အဲ့လိုမျိုးလှုပ်လို့ရှိရင်ထားလိုက်ဆုတေဆိုတာကျွန်တော်နားလဲတာတော့တည်သွားတာထင်တယ်နော်မင်းတို့ဆုတေသွားတဲ့အခါမှာတဲ့ဘယ်လိုပြောမလဲခုနသူတို့ပတ်စံအသုံးပြုပြီးတော့သူတို့ဒီမယုံကြည်သူတွေကသူတို့အရှိမတည်သွားရထားလိုက်တည်သွားတော့သူတို့ကဖះကိုတည်အောင်သူတို့ရဲ့ပတ်စံနဲ့အသုံးပြုရှိတဲ့အရာတွေနဲ့အသုံးပြုပြီးတော့ဒီလူတွေကိုဖះကိုတည်အောင်လုပ်ခဲ့လေအဲ့တော့ဒီလူတွေကကဲတင်းချင်းကြသွားတယ်ပေါ့ကောင်းကင်နိုင်ငံအရင်ရောက်နေတယ်ဒီလူတွေတည်သွားတဲ့အခါမှာမင်းတို့ကောင်းကင်နိုင်ငံရောက်နေတဲ့အခါမှာဒီလူတွေကမင်းတို့ကြိုဆိုနေမယ်အဲ့လိုအဲ့ပုံစံနဲ့ခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုအားပေးတာဖြစ်တယ် application နေတယ်ပေါ့နော်ခရစ်တော်ပြောတာပေးတယ်ပြီးတော့နောက်တစ်ခုကဒီ English word ထဲမှာ word ဆိုတာကလေသူ original language complete mammon ဆိုတာအဲ့ဒါနေလာ mammon ကျွန်တော်တို့တိတယ်မလား mammon နေမဟုတ်ဘူးလေ mammon နေဘလို့အဲ့ဘလို့ပြောမှာလဲစိတ်ပါ little စိတ်ပါဖြစ်တယ်အဲ့ဒါလေမော်မော်အဲ့ဒီကနေလာပဲအဲ့ဒီ word က word ကို word ဒီ word မှာလေပတ်စံတစ်ခုတည်းကိုပြောတာမဟုတ်ဘူးเนาะသင်မှာရှိတဲ့အစွမ်းစားတွေပါတယ်အချိန်နေလေအဲ့ဒီအရာတွေအကုန်လုံးသူကပြောတာဒါဒီပတ်စံတစ်ခုတော့ပြောတာမဟုတ်ဘူးเนาะโอเค
So solo ada apa? Mati mana di pasal ni di cewa mude go, ada go jenis pula biro. Ti mana kau ni benau go, sabu tapu nyamuk mesi tapu, orang sisi tumpu go tu kredit aga tu ya terbaru di go tuh di ni cincit eh. Biro kau ni mungkin lah surali, pihak yang beri ayap cincit. Kau ni mungkin lah mah, mana jawab dulu ya tercah yari pare, eri ide yari go cina ruga tumpu biro, loka. Lurigo, pihak sih gua cenderung suka sama pihak deh. Pihak yang pilih hari diijare, si lemen laptop, pasan, barang ini, cenderung di luru. Pihak yang mati ya lurigo, pihak yang suka sama cenderung lupa pihak deh. Pihak yang ajar cenderung tarik pilih lah. Okay, verse 1-9 ini tara tebeka. Pihak pilih yang gua, ni mian si zua, mian itu zua ni, tisa si zua ni, pihak ni yang doa tu apa pihak, tunggu apa mesra gua verse 1-9 apa pihon ini. Okay. Jadi verse 10 jono piat tama, no? Nengai do amunai tisa si do dudi, ci do amunai le tisa si lemi, nengai do amunai tisa mesi do dudi, ci do amunai le tisa mesi. Di kalau piat kira, jono lo boleh? Niarai ma tisa si bu tua tuh teni la di cemai apa? Kita cici tadi bu mati tisa si bu piat la. Ayo, jono dua. Jono verse 1-9 pada kama, hodir, dua bau dek kama, dua bau bai. Tuto verse 10 jono pihon biru pemilik kama, apa jono tuan nenek lupa om le, jono ye yang mah mula mula lupa om. Ane jadi kali, apa apa lah, ngati sama si dia, pihon ni mesti sama si dia, ni emak tuh minari, jono dia lulu jono mesti. Pihak cina opir ada kau ni menglari sih, ni cina cendera opir ramu no tercah yari sih, ada hari huli. Pihak pira ya gu, pihak tu apa atung piu ame sali cina, pihak pira ya gu li. Chinese biro, eh nama apa piu mui ni biro, lontar lepa piat nanti. Cina lu cina si masih ni ya li, kau ni yari apa pihak ini pira apa sih, pihak pira apa sih, itu baru dalam dia lah. No, pihak itu kira baru cenderung diijari pira lah, cenderung yongji lu pira lah pira, cenderung mah di laptop sini, cenderung mah di sao sini, even di boban li sini, baru diijari kah, okay pasan ni web ijar so, mah di pasan baru pihak ini pira lah sura, cenderung yongji lu pira lah, eh lo, cenderung pihak ini yong ni lu pira, then lah kah macam cenderung mati, dah me Jono ru ha pihak tu kini steward di pihak, pihak tu kini benar suruh di pihak. Steward pihak kah mah pihak tu kini jono ru ya boss, no pihak tu kini jono ru ya owner, jono ru pain saya ni DPC ya along ya owner kah pihak tu kini pihak, pihak tu kini jono ru ya boss. Steward ya ada beli, someone who manage or look after another's property. Dah lalu, no? Someone who manage or look at, manage surat ya. Umma, cenoga mapau, ceno ya persenti alih mapau yang jisau anda mara dia leu jisau sah siapa yang makau manage biar look after di persen yang si dulu atau dulu ya, dah me tisa siang. Ceno hal tengting piam, alun pung sini, no? Pihak kering alih, ceno ro di Aje ni le, guna memihat tim ye, kau ni mana? Ya buat apa? Pihak ini ngaji noro aje ni le pira le. Kuna ngaji noro pira logo kapi si usai pira. Kita memang jauh generally cila lu sih. Pihak ini ngaji noro pira le, tema chain pira le, chain pira le. Biye aswan tadi, ngaji noro aswan sura talents de, ngaji noro teori tida de, siamu dua kita tida de, kupu le. Tercinta sudah deh, tapi cina orang talents deh. Nampak tak kuga treasure deh, pira deh. Eh treasure lu pure deh, kah? Mampas yang ibu mahu no. Tadi miro di kau ni ngapai deh treasure li? Mui osa, okay. Eh treasure deh. Nampak kuga cina orang aku di maya ni naya nasi gah pion ni naya. Cina atas sini lu pira deh. Cina orang shoe ni liri di atas bono di atas piat kini pira deh. Resources kah, jono change sih deh, jono talents pira deh, important di treasure pira deh, biar jono rugo di atas pira deh.
ဒါကျွန်တော်တို့ဒီအရာတွေနဲ့အရင်းနှီးပြုပြီးတော့ဒီမတီမြဲတဲ့ခုနအသက်ဆိုတာတစ်ချိန်သေးမှာပဲအချိန်ဆိုတာလည်းကျွန်တော်တို့အချိန်လေကျွန်တော်တို့အချိန်ဒီဖျားပြင်းအချိန်ပြောမှာမဟုတ်ကျွန်တော်တို့အချိန်တစ်ချိန်ကြိုက်ကုန်မှာပဲသေမှာပဲဒီအရာတွေအရင်းနှီးပြုပြီးတော့ကျွန်တော်တို့ကတီမြဲတဲ့အရာဖြစ်တဲ့အာဒီလူတွေရဲ့ခန္ဓာစိတ်ဝိညာဉ်ပြီးတော့နှုတ်ကပတ်တော်နဲ့ပတ်သက်ပြီးတော့အရာတွေကိုကျွန်တော်တို့ကနှုတ်ကပတ်တော်ဆိုတာကောင်းကင်မြေကြီးပြတ်တော်လဲနှုတ်ကပတ်တော်တီလိုက်မယ်လေဒီအရာတွေကိုကျွန်တော်တို့ကအာခုနမတီမြဲတဲ့အရာတွေအသုံးပြုပြီးတော့တီမြဲတဲ့အရာတွေကိုကျွန်တော်တို့က invest လုပ်ပြီးတော့ရင်းနှီးမြှုပ်နှံမှုပြုလုပ်ပြီးတော့ဒီအရာတွေပြုတ်ရမှာဖြစ်တယ်။ဒါပေမဲ့ကျွန်တော်ခုနပြောသလိုပဲအဲ့ဒီလိုဖြစ်ရမယ်အစားဘုရားသခင်ပေးထားတဲ့ကောင်းကြီးမင်္ဂလာပေါ်မှာဆွဲလန်းပျော်မွေ့နေပြီးတော့ကျွန်တော်ဟာဘယ်လိုပြောမလဲ ownership မှားသွားတယ်ဘုရားသခင်ပေးတဲ့အရာကဘုရားသခင်ပိုင်းနေဆိုတာကိုကျွန်တော်တစ်ခါတစ်ခါမှမေ့သွားပြီးတော့အဲ့ဒီအရာတွေရဲ့ owner ကကျွန်တော်ဖြစ်တယ်ဆိုပြီးတော့အဲ့ဘုရားသခင်နေရာမှာဝင်ယူမိလိုက်တဲ့အချိန်ခါတွေရှိတယ်။ဘုရားသခင်ကပေးထားတဲ့ဒီပစ္စည်းတွေအုံနာဖြစ်တယ်။ကျွန်တော်တို့ကျန်းစာចောင်းသားတွေလေ။လူများကတော့အာဘယ်လိုပြောမလဲ spiritual ဖြစ်တယ်ဗောဗျာ။အဲ့လိုမျိုးတော့ထင်ကြလိမ့်မယ်။ဒါပေမဲ့ကျွန်တော်တို့စကားပြောတဲ့အခါမှာကျွန်တော်တို့သူ့တရကိုတရမရှိဘူး။ရောက်စီတိုင်းရလေတနေရရမှာလေတစ္ဆာဘုရားသခင်ပေါ်မှာတစ္ဆာဖောက်ပြက်နေတဲ့လူတွေပဲအဲကျွန်တော်အကြောင်းကိုကျွန်တော်အရင်တက်တည်ခံမယ်ပြီးကြရင်ဆရာပုပ္ပိုလ်လေးပြောလိမ့်မယ်ပြီးရင်ဆရာမဒေါ်လေးသူတို့အကြောင်းလေးသူတို့နည်းနည်းပြောလိမ့်မယ်ကျွန်တော်တို့ကျမ်းစာကျောင်းသားတွေဘုရားဘုန်းတော်အတွက်ကိုပေါင်ကိုလန်ထောင်းပါလေဘုရားဘုန်းတော်ထင်ရှားဖို့အတွက်ပဲဖြစ်တယ်ပေါ့ကျွန်တော်တရက်ကပုံမှန်ဆိုကျွန်တော်သားလေးကိုလေကျွန်တော်ညပိုင်းရေချိုးပေးနေကြသို့တော့အဲ့ဒီမှာကျွန်တော်အပြင်းထူပြီးတော့မိမနေပဲချိုးပေးလိုက်ဆိုပြီးတော့ကျွန်တော်တော့ကျွန်တော်ခိုင်းလိုက်တယ်အဲ့ကျွန်တော်မိမကျွန်တော်ခိုင်းအဲ့နဲ့သူချိုးပေးလိုက်တယ်သူချိုးရင်လည်းကျွန်တော်မိမခြေတော့မကောင်းလေကွေးလို့မရသူကလည်းအဲ့နဲ့အပြင်းထူတာဗာလဲတော့မသိဘေးစင်နဲ့ထည့်ရမစားခလေးကိုမတက်ရက်ပြီးတော့ပေးချိုးပလိုက်တာခလေးကရေကြတဲ့မှာဘုံသူချော်လဲသွားအပြင်းနေအတန်ကြာတုတ်နဲ့ကြာလိုက်တယ်အဲ့နဲ့ဥမာငိုရောငိုရအနေကျွန်တော်လည်းပြာသွားပြစလေးဝင်သွားပြီးတော့ကျွန်တော်တောင်းကျွန်တော်ကြည့်လိုက်တော့ဟာငိုနေရပဲဟိုအာလူဘူးတီတော့မထွက်ပါဘူးဒါပေမဲ့ငိုနေအာလူဘူးတီ7လုံးစာမကားတော့ငိုနေတာသူအဲ့ဒါကျွန်တော်ပြာသွားတော့အဲ့ဒါကျွန်တော်မိမဆရာခလေးယူပြီးတော့ကျွန်တော်နှုတ်ကနေမပြောတင်တယ်ပြောမိတယ်ကျွန်တော်မိမကိုလေနေဒါလေးတော့မကြည့်တာဘာညာပါနော်အဲ့လိုပြောဖြစ်တယ် I know I heard her အဲ့ကျွန်တော်ရဲ့နှုတ်ရှာပါစက်တွေကျွန်တော်ပြောရတာသူရခံစားချက်ကိုထိခိုက်တယ်သူတော်တော်စိတ်မကောင်းဖြစ်သွား तू စိတ်မကောင်းပြီကျွန်တော်မိမငြင်းငြင်းမနေဘူး तू လည်းပြန်ပတ်တာကျွန်တော် तू ပြောတယ်နေအမှုတော်ဆောင်လုပ်ပြီးတော့အမှုတော်ဆောင်လုပ်ပြီးတော့ဒေါသအဲ့လောက်ရန်ကြီးရလာအမှုတော်ဆောင်လုပ်ပြီးတော့နေစိတ်နေမထိန်တာအမှုတော်ဆောင်အဲ့ဒါကြီးတော့အမှုတော်ဆောင်တုတ်မလေးဟဲ့နားလိုက်တာအဲ့လိုမျိုးပြောလိုက်တာလေဒီကကျန်းစာကြောင့်တက်လို့ကျွန်တော်မသိဘူးအဲ့လိုမျိုးလေကျွန်တော်တို့ခဏခဏတိုက်မှန်ပါလေခဏခဏတိုက်ခဲ့အဲ့ဒါနဲ့ပဲကျွန်တော်တို့ဘုရားသခင်ကလေနှိမ့်ချစေတာလေကျွန်တော်မပြောဘူး तू အဲ့လိုပြောလိုက်တယ်အရင်နာကျင်တယ်သို့တော်လေကျွန်တော်လည်းပြန် file तू လည်းပြန် file အဲ့ညမှာကျွန်တော်ဒေါသနဲ့အိပ်ပျော်သွားဟဲ့ကျွန်တော်မားတာကျွန်တော်သိတယ်ကျွန်တော်မဟုတ်တာကျွန်တော်သိတယ်ကျွန်တော်ကိုကျွန်တော်မထိန်းတာကျွန်တော်သိတယ်ကျွန်တော်မြင်လာတဲ့အရာလေအဲ့ဒီကနေစပြီးတော့ကျွန်တော်မြင်လာတဲ့အရာမှာခုနလူကာ16:30ကလည်းခေါင်းထဲမှာပြန်ပေါ်လာကျွန်တော်ဝန်ခံရရင်ကျွန်တော်ရဲ့မိသားစုပေါ့နော်မိသားစုရအထူးသဖြင့်ကျွန်တော်ရဲ့သားပေါ်မှာကျွန်တော်အရင်ဆွဲလန်းနေတယ်အရင်ဆွဲလန်းတဲ့ခါမှာဘာဖြစ်လဲဆိုတော့ចောင်းကမနက်9:00တက်ရင်17:00ခွဲလောက်ဆိုပြီးပြီ17:00လောက်ဆိုပြီးပြီအဲပြီးရင်ကျွန်တော်စားလို့ဖို့ရှိတယ်စားလို့မှဆိုကျွန်တော်တောင်းကျွန်တော်တတိယနေတော့ခလေးပဲပြန်ထိန်းတာကောင်းပါတယ်ဆိုပြီးတော့အင်းပြန်အရင်အဲ့ဒါလောက်ရတာပျော်ပျော်ပြီးတော့လေတောင်းဆွဲလန်းနေ I mean ကျွန်တော်တစ်ခါမှလည်းဟိုကပြောကျွန်တော်မိန်းမနဲ့ကျွန်တော်ပြောနေတယ်ငါသားငါတက်မှာဘောလုံးပေးကက်မယ်ငါသားတည့်ရဲ့ချိန်ဘာဖြစ်အညာဖြစ်ဘာဖြစ်အညာဖြစ်အုံနာတယောက်လို့ကျွန်တော်ဟို act လုပ်နေကျွန်တော်သားရော No it's wrong you know ခုနပြဿနာတက်လာတဲ့ခါမှာသိမြင်လာငါသားငါဒီဘယ်လိုပြောမလဲ obsess အဲ့စကားလုံးအသုံးလုံးမှန်မလားမသိဘူးအဲ့လို obsess ဖြစ်အဲ့ဒါရောမဟုတ်ဘူးမှားလာတယ်ပြီးကျွန်တော်ကျွန်တော် obsess ဖြစ်လာတဲ့ခါမှာကျွန်တော်မိန်းမကိုလည်းဘုံခံရရင်ကျွန်တော်တောင်းကျွန်တော်ချစ်တယ်ဒါပေမဲ့ကျွန်တော်မိန်းမကိုကျွန်တော်ချစ်တာရောနေတာဒဲနဲဘုရားသခင်အဲ့ဒါမကြိုက်ဘူးနော်ဟမ်
Tapi memang nanti ingin tui lah. Biar orang mati jauh gua yara. Oh, pihak ke ya? No, no, family deh malai. Kredit orang cici malai dia. Ni tu ni macam, eh, pihak ke ya? Tunggu ni mana? Jono, nak tapi bukan gaya. Biar ada sama sah. Amat cawang sah, amat tulang kau. Jono believer, believer. Jono subjek dah kau biara lah. Siapa belum bela lah? Siapa belau ya lah? Believe, believe, leba dah sih. Kalau believe, terus bela lah sih. Siapa belau ya? Cenotai mah satu orang itu A. Siapa use lah A riba ya sih. Cenotu kalau believe, then bela raga. Eh, soalan tu, eh segera sih lah mereka. Masalah cenot. Amin ni kira cawang biasa syara. Wah klip yang time apa klip? Wah barang soalan ni ada. Cenci dah ni cemlo bebas. Eh, bagus bebas segera yang. Dah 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 area tu kuda, tercah area ni sih dia. Cuma ti sama sih cuma, cuma ta pihak yang bela cuma ti dah ne, cuma pihak yang ni ama wujudmi le cengkar miasa sih. Kali ni muka orang suruh nasabi, kuro di tahu kuro pai mara, kuro kacau macam ni. Kali aja macam tu lah, nasi ngapal le, amal le, petul le, amel lau na. No, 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 pihak yang ni, eh macam mana? Dah dah, cuma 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 ye. Di makau ni jawab, no. Tis pihak tu kimpi dia jawab mana, tis sama sih cuma, no. Elok aku kupuli le, kupuli ale tu ye, pihak nau tu siapa balai melu. Cenau tis sama itu ba, elde, Cenaru jangan ni debat kau, no? Cenaru em, cenaru cawan retreat lo deh, retreat tuarai kahjaro. Kau si ni ya, kau si ya, English dulu cenaru, mesti. Ni malu lah cenaru di, oh, bawa no? Key song di cenaru tuar me kriya ni bawa no? Song di, cenaru show me tu ye, pide kamali, eh di, get team garo ala ni bawa no? Biar cenderu lecari pide, amu-amu cenderu piaya itu tinjeng oli, cenderu retreat loi cenderu kahzara. Ramad cakap cenderu silent retreat cenderu lokai ne, cenderu beach cenderu tuar. Tiap tahun ni ada orang aku ane ku piaya ne cehiu, jangan lemah pab, mampabu, ane ku di nantau sakku ma bari pikele surai yau, senjen senjen ni ne, kanji ma. Apoi tonyau biar, apoi tonyau ada terus GB, apoi tonyau ka terus jigu ni lah, lor jigu naupian jigu ni, mana dia naupian jigu ni, awei biar terus tuara, masih itu terus mita sheya jolau masih ya, terus easy ni lah dia, terus cina, perlu jam le, jam le, jam le jauh cina, pipi ni nampu mana lu gu ni lah dia jauh tuh, eh itu ku, biar eh jigu ni dia naup mah terus tuh lah dah. Oh, mi, wah wah no, tu jina jina wah pih macam ni, mi ni, elok elok, yang lau ni dah hot tu. Jadi nak kau jono sese, bila jono, ada dah jono biasa jenji dah wah no, biasa jenji dia kama, jono ka, oh, perlu lumiu lezo, ayah emotional niara tu lumiu cede, kau yomi wah no, jono ruah, kau yomi tu perlu yara, aku, pihati esok aku yomi tu, ha, aku tak mau yaro, aku tak lumiu yaro. Aku cakap lobe, am you lobe, pe, yesi konsisten ni jenaruah, yesi tuare pansai ama jauh jenar jenarua ane. Rau biasa ni apa biasa kan? Eh miu jaro, mikau you miu, lumiu, oh kanali lo lo biasa ni miu lau lawi tewa, lalu tebawa pih mula, dah mampu, kuna apa ini lo, pih pilih tu ye ku ye ne, no ye ku ne ye ne. Pipin memang ini terus luyau yau dia tu, ini nih mintuah melasu dia, pihak ceno segera biogen kaya. Tuh dia no di sya tai pore ya nih soe, ceno pihak ini pira re ya, amyaishi de, amyaishi de tengah ma, oh no, umazu di pihak ini pira re, no cetu le si de, oh no. Ma phone si me, masih me surai. Tega ceno phone ni betul biro. Ceno ni dah tadi kan jene. Kuna biar dulu be ceno emotional ni ane kah ma ceno ka
chatting, go phone, phone yan ton lobby, phone at chain gong lobby, do not go guilty pit. General guilty pit out, the yan chain gong lobby, so probably the general temale, piaga tashin near Kamali, Jago Jorati, Macomu Sure Kama, and I'm Yana, General Balo Lezo, General application ago, delete Facebook, delete Instagram, delete. YouTube delete. Alam mo lao de. Lao wey balao kan eh so alung song nan la. Na alung song takaw mama yun nan la. Jono kupong mi nilu shi mai jo tadi kan mo. Long ma piap lai. Alung song kan nan la. Obo da kai jai tu da ten la bi tu kwa ti ti jen la bi ang li. Ti jen la bi ang sa su bi bian tua sha. Bian mi lo application bian download lo bian sa to. Bi alu wey le ni de kama. General, the device they paid are a Piro General, let him the Tessa Shizuane, Pia Bono, the Wawano, Bowman Lee, a don't put them, they gave a self control, a don't put them as well, they gave a Joshi Mesu, a Yao General, Nalela. I don't, General Piro, no good was a gap, no good at all, eh? The cool of it, General Zagab, your Mate Chow, and a Tema, or no? To the bar. ညီမို့အတွက်သူများရှိမှောက်မှာကိုယ့်ရဲ့တီလာအကျင့်ကိုပြတာမဟုတ်ဘဲနဲ့တကယ်ပဲကိုယ့်ရဲ့ဒီနောက်မှာဘောနော်နောက်မှာအသက်ရှင်နေတဲ့နေရာမှာတစ္ဆာရှိဖို့ဘုရားကျွန်တော်စကားပြောတယ်အဓိကကျွန်တော်ဘာလို့မြင်လိုက်လဲဆိုတော့ကျွန်တော်ရဲ့ကျွန်တော်အဲ့ဖုန်းမြင်များအများဆုံးသုံးပြတဲ့နေရာပဲနေရာလဲဆိုတော့ကျွန်တော်အခန်းလေးမှာအဲကျွန်တော်အခန်းလေးမှာကျွန်တော်အဲ့လိုဒီအိမ်နေမယ်ပြီးရင်သုံး
စကားပြောတယ်အဲ့တော့ကျွန်တော်ငကွားလို့ commitment တွေ application download လုပ်မယ်ဖြတ်မယ်ဆိုတာထက်ဒီလိုမျိုးရေရှည်ကျွန်တော်ဘယ်လိုသွားမလဲဆိုတဲ့အရာကိုကျွန်တော်အခုစဉ်းစားတက်သွားတယ်ဗောနော်ကျွန်တော်တို့ကဘာဖြစ်လို့ဆိုတော့ကျွန်တော် personality ကအဲ့လိုမျိုး emotion များတဲ့အခါမှာချက်ချင်းချက်ချင်းလုပ်တယ်ပြင်ခဏပဲခဏပဲခံတဲ့ဟာမျိုးဖြစ်တဲ့အခါမှာဘုရားခင်ကရေရှည်သွားတက်ဖို့ကျွန်တော်ကိုစကားပြောတယ်အဲ့ဒါလေးပေါ့နော်အဲ့ဒါဒီတစ်ခုပြီးတဲ့ခါမှာလည်းဒီခုနနောက်တစ်ခုအနေနဲ့ကတော့ချစ်သူပေါ့နော်မရှိတုံးလေးပါမရှိတုံးလေးပြောလိုက်အောင်ချစ်သူနဲ့ကြတော့ဘယ်လိုလဲဆိုတော့ဒီတစ်ခါမှာကျွန်တော်ခါရရကျွန်တော်ဟိုပါလေစာကိုပါကိုပဲစာလောက်တာကွာတကယ်မလားဘယ်သူမှအကူအညီလည်းမတောင်းဘာလည်းမတောင်းဒီတစ်ခါကျွန်တော်တစ်ချက်ခုနှစ်ချက်ပြတ်တစ်ခါလေးလောက်တယ်ချစ်သူကလည်းသူ့အချိန်မပေးလို့သူကစိတ်ညစ်တဲ့ခါမှာကဲချိန်မယ်တွေ့တယ်ပြင်စာတူလို့တယ်ညောက်တာညောက်တာစာတူလို့တယ်သူ့လည်းအကူညီတောင်းတယ်သူတခိုင်းကျရင်သူအင်္ဂလိပ်စာရေးပေါ့နော်အဲ့လိုရေးပေးရတယ်ကျွန်တော်ပြောတဲ့အကြံဉာဏ်နဲ့သူကရေးအဲ့လိုမျိုးနှစ်ယောက်အတူလုပ်ကြရတယ်ရှိတယ်တကယ်တမ်းကြည့်ရင်တော့တစ်ချက်ခုတ်နှစ်ချက်ပြတ်ကောင်းကျင်တယ်လို့ပဲဒါမဲ့ကျွန်တော်ခုနဆရာတားရေပြောရတယ်လေ तू believer ဖြစ်တယ် तू b တွေပဲဒီတစ်ခေါက်ရတာပေါ့ကျွန်တော်ကတော့ဟိုအမှန်တမ်းပြော result တော့ကောင်းတယ် a အနှုတ်ပေါ့ a အနှုတ်လေးမှာတော့ရှိရပေါ့နော် a အနှုတ်လေးတွေရတယ်ဒါမဲ့ကျွန်တော်တကယ်ပြောလားဆိုတော့အရင်မပြောကိုဟာနဲ့ကိုတီးတန့်ကြီးအဲ့လိုမျိုးလှုပ်ထားတဲ့ဟာမျိုးမဟုတ်တော့လေသူ့ရဲ့ဂုဏ်ကြီးပါတယ်ပြီးရင် grammar လေးတွေ check တယ်ပေါ့ငါကောဆိုကျွန်တော် grammar လေးမ check ဘူးအခု grammar လေးနည်းနည်း check တော့လေနည်းနည်းအဆင်ပြေတာလည်းပါမယ်ထင်ပါတယ်ကျွန်တော်ငကွားအဲ့ဒါမသုံးတော့လေအခုမှကျွန်တော်အဲ့ဒါလေးသုံးပြီးတော့ကျွန်တော်ဘာပြောချင်လဲဆိုတော့အဓိကဟိုတစ်ချက်ခုတ်နှစ်ချက်ပြတ်နေဟိုပါလေလှည့်ပြားတဲ့အဲ့ဒါလေးပေါ့နော်ချစ်သူနဲ့နေလိုက်တယ်ပြီးရင်သူနှစ်ယောက်သာကျွန်တော်မသိရင်ကျွန်တော်နှစ်ယောက်အရန်ချင်းတွေ့နေတယ်လို့ပဲအချိန်တိုင်းလို့လေဒါပေမဲ့ကျွန်တော်တွေ့နေတဲ့အချိန်တွေကကျွန်တော်တို့နှစ်ယောက်အတူစာလုပ်ဖြစ်တယ်ပြီးရင်ကော်ဖီဆိုင်မှာပဲအများဆုံးအချိန်ကုန်တယ်ပေါ့နော်စာလုပ်ဖြစ်တယ်အဲ့လိုတွေများတယ်အဲ့တော့ကျွန်တော်အနေနဲ့တကယ်တမ်းဒီဆက်ပြီးတော့သစ္စာရှိတာနဲ့သွားမယ်ဆိုရင်ဒီຢာတွေကိုလည်းကျွန်တော်ကဒီဟို manage လုပ်တတ်ဖို့ကျွန်တော်ကိုဖခင်ကလည်းသွန်သင်တယ်ပေါ့နော်ဒီဒီမိသားစုရှိတဲ့သူတွေမပြောနဲ့ကျွန်တော်တို့ချစ်သူလေးတောင်မှကျွန်တော်တို့ထားရရင်ဒီဟိုအဆင်မပြေဘူးလေစာရန်လောက်ရတယ်ဆိုတဲ့အခါမှာလေ
tu achi mape, hunia achi mape, elu achi mape dia kama, dah cuci tu juga le, tiap hari tiap elu piat dari si ni. Alam juga, mesti cium awal ni. Jadi ni dia pun jenis sudah biru, no. Tapi kan, pihannya penyapu, no. Jono dinner macam no, ada di mana. Tiga, kau yang tada consistently, pihah pida de ayah bawa ma, atau pida bu, no, atau pida bu cincin da bu, nengge, jono kong ajar de yari sharing lo da wal. Siapa ni? Jesus main tim mana? Kamu jono lo deh ya top student. Pea wali siapa? Siapa muda? Hello, Weming Lava. Nenge tadi kencing orang, siapa dia? Tadi kami bawa dulu. Cepat sudah nama hubau dulu elu mula we sajalah wah. ใช่ฉันเอาฉันว่าดีเสียใจพี่ตาเลยเท่าไหร่ที่สตีวอชชิปเนี่ยเป็นแต่บิดอ่ะนะที่พี่ชายเขียนปีท้ายเลยจ้ะฉันเอาเราตัวรู้เลยว่าฉันว่าเสียใจเราไม่มาเลี้ยงชีคลีเลี้ยงชีเสียโพลีพี่ตาดูเวอ่ะนะเนาะเชิงที่ว่ายี่จ้าเลี้ยงชีเนาะเชิงมาปีไหนกูเลยจะมาขนาดนับเจ็ด Mungkin saya boleh jodoh lu, bah, no. Jono ga, nyamap cima, ada. Ni ada romya shout tu ada, no. Di music teacher ni ne, di church romya ma, self load eh. Pro jono ga, kiri tu ada jangwa tu napa? Jangwa napa lah? Tujuh jen itu, elu, tujuh tahun jah, elu kiri tu ya lah, yang cai. So, ni ne, new tema masih jono, tunggu apa tu ada. Elu. จนเราจนเราพยายามที่จะดีมุ่งรวมยึดเทมเอาเนาะเชิงพิจารณาเข้ามาดีดูข้อแรกจำไปดีย่อชิ้นวันครึ่งคันจีอยู่แล้วเนาะนั่นเสร็จที่เสร็จคู่เนาะจนเราตีเลยไหมดีไปดูรูปที่คุณยิ่งชอบไม่ได้นิ่งเอาชิลเอาเนาะชิลุชิงอ่ะตัวเรียวจูมวยล่าสุดเลยดีนกบัตรเนี่ยข้อเลยสรุปที่นี่เป็นเชฟเพื่อนเนาะดีอันนี้คอลินเนี่ยพยายามที่จะเอาข้อเลยแล้วเมื่อจนเราคุยได้ดีแล้วแต่วิโดบลูยอมเลยดี จนเราเล็กแค่ไหนพี่อาจจะเห็นข้อเด่นตัวเดียวที่อาทิตย์อุตส่าห์จะจนเราไม่รู้ชิ้นเราจ้ะจนเราไม่เห็นชอบตัวจริงเลยหรือเปล่าไอ้ลูกไทยเนี่ยจ้ะจนเราไม่ใช่เนาะแต่เมื่ออาทิตย์อุตส่าห์ดีอยู่ก็น่าชิมไปดูพี่อาจจะเห็นพี่อาจจะรู้เนาะดีตู้ชิลุชิ้นตู้ตัวเรียวจุ้ยมวยอะไรสักอย่างทีนี้อาจจะช้าดูเดียวแค่ลองเนาะแค่ลองไม่กี่สัปดาห์ไม่ชิมไปยังไอ้จ้ะเนาะมาเก้าไอ้ลูกอันเนี่ยเลยจ้ะเนาะเต็ดดำเอาเ
ခါမှာကျွန်တော်တခါမှမမျောလင်းတဲ့ဒီစင်ကူမှာကျန်းသာကြောင်လာတက်ရတယ်ကျွန်တော်စင်ကူမှာကျန်းသာကြောင်လာတက်ဖို့လေတခါမှအဆုလည်းမတောင်းဘူးမမျောလည်းမမျောလင်းဘူးဒါဒီအရာအလုံးကဘုရားသခင်ပေးထားတာအဲ့ဒီခါမှာကျွန်တော်ရောက်တော့ဒီကျွန်တော်ဥစ္စာပေါ့နော်ဒီဘုရားသခင်ကိုကျေးဇူးအရမ်းတင်တယ်ဒီနောက်ကျွန်တော်အတက်နိုင်ဆုံးတော့ကြိုးစားတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်အခုလာမယ့်မေလဆိုရင်ကျွန်တော်ကြောင်းပြီးတော့မယ်နော်ကျွန်တော်ပြန်လက်ကြည့်တဲ့အခါမှာကျွန်တော်ပထမအဦးဆုံး assignment ကိုကျွန်တော်တတိယကျွန်တော်ပထမအဦးဆုံး assignment ကဘာဘာသာရေးရလဲဆိုတော့ဒီ Christian marriage နဲ့ပတ်သက်တာကျွန်တော်ဘယ်လိုစပြီးတော့ရေးရမလဲကျွန်တော်မသိဘူးကျွန်တော်အဲ့ဒီဘာတော့ assignment ပထမအဦးဆုံး assignment ရေးတဲ့အခါမှာအဲ့ဒီဒီစာမျက်နှာတဝဲရဖို့လေကျွန်တော်နှစ်ပတ်လောက်အချိန်ယူရတယ်ဘာတော့ဟိုအကြောင်းအရာကိုရဖို့လဲစဉ်းစားရတယ်အင်္ဂလိပ်စာလည်းဘယ်လိုစာစီရလဲမသိဘူးဘောနော်အဲ့လိုလားအဲ့ဒီအရင်ခက်ခဲပါတယ်သို့တော်ဒီ3နှစ်ကျော်ရှိလာတဲ့အခါမှာဘောနော်ကျွန်တော်ပြန်လဲကြည့်တော့ကျွန်တော်ပြီးခဲ့တဲ့ဆင်မစ္စတာနှစ်ခုလောက်ကျွန်တော်စာဆယ်မျက်နှာကျော်ကျွန်တော်တညလည်းပြီးအောင်ရေးရအဲ့လိုမှောင်တော့ကျွန်တော်အော်ဘုရားသခင်ကဉာဏ်ပညာပေးတယ်ဘောနော်ဟိုအဲ့လိုမှလည်းအရင်လည်းဘုရားသခင်ကြီးတော့ချီးမွမ်းတယ်ဟိုပျော်လဲပျော်တယ်ဘောနော်ဟိုဘုရားသခင်ဘယ်လိုပြောမလဲဘုရားသခင်ကြောက်တာလည်းကျွန်တော်ဟိုလှုပ်ဆောင်နိုင်တဲ့အရာကိုကြီးတော့ချီးမွမ်းတယ်ဒါပေမဲ့ကျွန်တော်မှအားနည်းချက်ဘာရှိလဲဆိုတော့နော်ဘာရှိလဲဆိုတော့ကျွန်တော်ကစာကအင်္ဂလိပ်စာကမတော်တဲ့အခါတော့လေအချိန်ပေးပြီးတော့လှုပ်တယ်ဘယ်လောက်ထိအချိန်ပေးပြီးတော့လှုပ်လဲဆိုလို့ရှင်ဟိုအားရှိရင်စာပဲခေါင်းထဲမှာထည့်တယ်လေခေါင်းထဲမှာထည့်တယ်ဒီခါကျတော့ရှင်ဟိုတခြားလူတွေသိကယူမဆိုင်ဘူးเนาะကျွန်တော်ဆယ်ဘုတ်အိမ်မှာနေရလေဆယ်ဘုတ်အိမ်လာတဲ့လူဆိုသတိထားမိပါပဲ
တခါလေးကကျွန်တော်စဉ်းစားတော့ငါအဲ့လိုပေါ့နော်ကိုကိုပြန်အတကြီးလို့ဖြစ်တယ်တခါလေးကဟိုမာနကြီးတယ်အတကြီးဟိုတငယ်ချင်းနဲ့လာရင်လည်းကျွန်တော်မကြည့်ဘူးကိုစာပဲကိုလှုပ်တယ်ဘယ်ဧည့်သည်လာလာတော့နော်ကျွန်တော်ကိုစီမှာလာတဲ့ဧည့်သည်အတိတ်မရှိဘူးလေတော့ကိုကကိုပဲနေတာများတယ်အဲ့ဒီကကျွန်တော်အဲ့ဒါမကောင်းပေါ့နော်ဆိုရှယ်အနေနဲ့ကြည့်မကောင်းတော့အဲ့လိုမလားဖြစ်နေတယ်ဆိုတော့အဲ့ဒါအဲ့ဒီညာထဲပေါ့နော်ကျွန်တော်စာတွေကိုအဲ့လိုအချိန်ပေးပြီးတော့လုပ်တဲ့အခါမှာအိတ်ကြီးပြက်တယ်လေအိတ်ကြီးပြက်တော့ကျွန်တော်မှဘာအားနဲ့ချက်ရှိသွားလဲဆိုတော့ဥမာဟိုခွာရထန်းဆိုလို့ရှိရင်ကျွန်တော်မယူဖြစ်ဘူးဟိုကျင်းတာပဲဖက်ပြီးတော့အရင်ကလုံးမရေးဖြစ်တဲ့အချိန်တွေရှိခဲ့ပါတယ်အဲ့ဒီညာကဒီဘယ်လိုပြောမလဲတကယ်ပဲဆိုးရွားတယ်ပေါ့နော်ဒီနေ့အပြင်အဲ့ဒီညာကဘုရားသခင်နဲ့မိသားရလဲနဲစေတယ်ဒီဝိညာဉ်ကြီးရမှာလဲ6ကက်လာတော့အဲ့ဒါပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်တခြားသူနဲ့လည်းမိသားရဖွဲ့တာနဲတယ်ဘာလို့ကျွန်တော်ကဟိုဘယ်လိုပြောမလဲဒီစင်ကူကကျွန်တော်နေတဲ့အခါမှာလည်းတိတ်ပြီးတော့အဲ့လိုရှောက်သွားတာတိတ်မရှိဘူးသူများဆရာတိုင်တို့ဘာလို့ခေါ်ရင်လဲကျွန်တော်မတော်အိမ်မှာပဲကျွန်တော်နေတယ်အိမ်မှာပဲတနေကုန်နေတာအဲ့လိုမလားပေါ့နော်ကိုယ့်အကူစာလုပ်လိုက်ဟိုအဲ့လိုမလားဟိုအပြင်းပြေအဲ့လိုတချင်းဆိုရင်လဲဆိုလိုက်တီးလိုက်အဲ့လိုမလားတယောက်တည်းနေရတာကိုကြိုက်တယ်အဲ့ဒါကကျွန်တော်ရဲ့ခေါ်လင်းနဲ့ကျွန်တော်ပြန်ကြည့်တော့မဟုတ်ဘူးကျွန်တော်ဗျောင်းပြန်ဖြစ်နေတယ်နော်ခေါ်လင်းကကျွန်တော်ရှက်ဖက်ဖြစ်ဖို့ကတော့တကယ်တမ်းအသက်တာကတော့ကျန်းသားကြောင့်လာတက်တယ်ဒါပေမဲ့မိထာရအရန်အားနေတယ်ပေါ့နော်အဲ့ဒီအခါမှာကျွန်တော်ဘာလို့သတိထားမိလဲဆိုတော့ပြီးခဲ့တဲ့နှစ်မှာပေါ့နော်ဒီကျွန်တော် First Peter တရားဟောတာမှန်ပြီလိမ့်မယ်ထင်တယ်အဲ့ဒီအကြောင်းလေကျွန်တော်ဖျားเจ้าမှာ CE မှာဒီတရားဟောတဲ့အခါမှာလေအရန်ဟိုဟိုတော့လေခွာရတယ်ဒါပေမဲ့အဲ့ဒီအကြောင်းကျွန်တော်တကယ်လက်တွေ့เจ้าမှာဟောတော့လေကျွန်တော်လုံးဝဝိညာဉ်တော်မပေါ့ဝိညာဉ်အဲ့မှလေလုံးဝအာမရဘောနော်အာမရတဲ့အခါမှာကျွန်တော်ဘုရားသခင်ကျွန်တော်ဘာတုံတင်လဲဆိုတော့နော်ဒီသူ ਨੇ ဟိုကြဘောနော်ဒီသူပေးထားတဲ့အရာဘောနော်သူပေးထားတဲ့အရာအဓိကကဒီကျွန်တော်ចောင်းမှာဘောနော်ဒီစာရီအချိန်ပြီးပြီးဖို့ထက်လိုအပ်တယ်ဘောနော်သို့တော်ညာလဲအဲ့ဒီအရာတွေထက်ဘုရားသခင်ကိုကျွန်တော်အချိန်ပေးဖို့လိုတယ်ပြီးတော့ကျွန်တော်ရဲ့ဘေးမှာရှိတဲ့ဒီမိတ်ဆွေတွေဟိုကျွန်တော်ခဲရမဲ့လူတွေလဲဟိုကျွန်တော်ခဲဖို့လိုတယ်ပေါ့နော်ဘာလို့ဆိုတော့ဟိုအမှန်တမ်းပြောလို့ရှိရင်တကယ်ကျွန်တော်ကအရန်ဆိုးတယ်ဟိုတောင်းတန်းကိုပတ်ဝန်းကျင်လူတွေကိုမခဲသလိုဟိုဒါလေတောင်းတန်းကျွန်တော်ဟိုဒါလေအနီးအရင်ဒီဆုံးဆိုအမေပဲရှိရအမေကိုလည်းကျွန်တော်တပတ်တစ်ခါတောင်းဖုန်းတောင်းတယ်မခေါ်ဘူးအဲ့လိုပေါ့နော်လိုအပ်တာရှိမှပဲကျွန်တော်စကားပြောလို့ရှိတယ်ကျွန်တော်ချင်းနဲ့တခြားသားသမီးတွေအဲ့လိုလှုပ်ချင်မှလှုပ်အောင်ကျွန်တော်ကတော့အဲ့လိုနေခဲ့တာများတယ်လေကျွန်တော်ဆယ်တန်းအောင်ကလေးကကျွန်တော်ကခကြီးအမြဲတမ်းသွားတော့ကျွန်တော်အိမ်ကိုအမြဲတမ်းပြောတာငါအတွက်မပူနဲ့ငါဘလို့ပြောဟိုကြောင့်နော်ကျွန်တော်ကဟိုပြောနေလို့စိတ်မချတဲ့ဟာလဲငါမလုပ်ဘူးအဲ့ပြီးတော့လဲကျွန်တော်အဆက်တယ်လဲမလုပ်ဘူးကိုယ့်ကိုတယောက်တည်းနေတက်တဲ့အချင်းရှိတယ်ဆိုတော့အဲ့ဒီຢာကောနော်ဒီဟိုဘလို့ပြောမလဲဒီဝိညာဉ်ရမှာအရင်ပဲတွေ့၆စီတယ်အဲ့ဒီခါမှာကျွန်တော်တရားဟောတဲ့အခါမှာလေကျွန်တော်သတိထားမိတယ်ဟိုလားကျွန်တော်ဘယ်လိုပြောမလဲအရင်ကြီး6တိတ်တလို့ခံစားရတယ်အဲ့ဒီခါမှာကျွန်တော်ပြန်တောင်းပန်တယ်ဘုရားသခင်ကကျွန်တော်တောင်းပန်တယ်ကျွန်တော်နှိတ်ချစိတ်နှိတ်ချမယ်ကျွန်တော်စီမှာကဘာတွေရှိလဲဆိုတော့ဒီဟိုအတ္တရှိအောင်နော်ကိုအတွက်ပဲကိုတီးတဲ့အရာများတယ်အဲ့လိုဒီစာလုတ်တဲ့အခါမှာလည်းအဲ့လိုပဲဟိုစာအမြဲတမ်းလုတ်တယ်စာအမြဲတမ်းလုတ်တယ်ဆိုတော့အုံနောက်ထဲမှာလည်းဟိုဒီစာပဲချင်းပြရမယ်ပဲချင်းပြရလို့သူများထက်လည်းဟိုကျူပြီးတော့ပြီးချင်တဲ့အကျင့်ရှိတယ်အဲ့တော့ဆရာတိုင်လို့ခဏခဏကျွန်တော်ပြောနေရတယ်အမြဲတမ်းသူများတဲ့တာရှင်တယ်အဲ့လိုကျွန်တော်ပြောတယ်မှန်ပါတယ်ကျွန်တော်စိတ်ကအဲ့ဒါမကောင်းဘောနော်အမြဲတမ်းသူများတဲ့လည်းအမတ်များရှင်တယ်အဲ့တော့ဒါဘုရားသခင်ကလည်းပြီးပါတယ်အမတ်ကောင်းပြီးတယ်ဒါပေမဲ့ကျွန်တော်ပြန်ဆင်ခြင်တဲ့အခါမှာအဲ့ဒါကအဓိကမဟုတ်ဘောနော်အဓိကကဒီဘုရားသခင်နဲ့အချိန်မမှန်မိသားရဖွဲ့ရမယ်ဒီကိုဘေးမှာရှိတဲ့မိတ်ဆွေတွေနဲ့လည်းမိသားရရှိရပါတော့เนาะကျွန်တော်ဒီနောက်ဆုံးအနေနဲ့ဒီကျမ်းစာတစ်ပိုက်ဖတ်ချင်ပါတယ်လို့เนาဒီဟိုလားကောရင်သူဩဝါဒပထမဆောင်ပါအောင်เนาะဒီအခန်းကြီးsorry ကျွန်တော်အခန်းကြီးမေ့သွားပြီဒီအမဘာပြောထားလဲဆိုတော့ငါဒီဟိုเนาะလူဘာသာစကားကို၎င်းတဲ့ကောင်းကင်တမန်ဘာသာစကားကို၎င်းပြောနိုင်တော့လေမြစ်တာမရှိလေအတန်မြည်တော့တပိုးခရကဲ့သို့၎င်း
ဒီတန်ကိုဒါပေးတတ်သောလင်ကွင်းကဲ့သို့၎င်းဖြစ်၏ပရောဖက်ညံကိုငါရရနေနေသောအရာရှိသမျှတို့နှင့်တိတ်ပံအတက်အမျိုးမျိုးကိုတတ်တော်လဲတော့တောင်များကိုရွှေ့နိုင်သောယုံကြည်ခြင်းမျိုးမျိုးနှင့်ပြည့်စုံတော်လဲမေတ္တာမရှိရင်အချီးနီးတက်တက်ဖြစ်၏ပေါ့နော်အဲ့တော့ကျွန်တော်ကိုဖျားခေါ်တဲ့ကျမ်းပိုက်ကတခင်ယေရှုကိုချစ်လာချစ်လို့ရှိရင်သူတိုးတွေကိုကျွေးမှုရမယ်အဲ့ကျွန်တော်ကဖျားကိုချစ်တာ
cina rumah belau ber, belau ber cina iplus ya ya, no, cina mami dia mesin, lagah ber suri ya, pihak kita tuntin ya, no, di hari ni pihak kita di, anak kita di kencimara, elok yang sedang pihak kita kunci bebas. Siapa orang siapa boleh tuh berjesus di mana itu boleh, cina orang tadi kamu pihak yang kamera dia orang mana belau balu cina pihak orang mana pihak yang mesti tuh pihak orang cina itu orang. Belum pihak tuh berjesus di mana itu cina orang tuh pihak orang cina tuh mana cina orang pihak ni berada di muka mana cina orang cina jauh dari luar mana cina tiada macam siu. Siapa orang pihak terkini jin pihak terkini utara itu cina pihak terkini muka orang sah cina. Lawar yang semua pihak mulu lalu lalu pihak sari itu jual jual lalu ni tu pihak kini yang wujud awalnya ni lah ni, kau yang tanya tu lalu ane lah. Kau boleh tu pihak awalnya sen boleh mati sama sih ada tu cawan boleh mati sama sih ada mesti nak kulo kau lalu dekam nak kulo boleh mati sama sih. Eh tu ya, phone phone sura ga phone tahu ni ni apa ni? Tiada sih buat alun alun kade tu tu pihak jauh jali ni tiada te Kan dah lihat jawapan di balum. We have to be holy, okay? Dah pihak ini ngah cina rogo. Di jari pihak itu cina yangji biro anak dah ada jari pihde. Cina roga di jari jari kama jempio biro di jari bama taya ne biro di jari ye pancinga cina rogo pihde lah. Dah pihak ini lucu dia jam hobo, no? Biro. Di mana cangsa lalu ni le cangdu cangda le sile me cangsa le macam siapa pel siapa murah pel lalu cangsa mah, oh baik di mana ni nak kaya mah le, tu mian ini toma dah lupa ni mah, cuda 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 ini pihak kini wujud ni lah, tengok ni tiba ye ciri, macam siapa murah pel cino ane je cino tu, eri ane je cino ruti am, desire shift lalu dia khamal elu be, desire shift lalu dah pihak kini dilu ne. Di luar pihak ini ni ni buat pihak yang desain macam corong suai kau mesat di desain pihak ngah desain pihak macam corong low ni lah murah sah ni di sini boleh yang ini je ministry pihak ini yang ministry pihak ministry low mac low mac low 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 ini ministry ga ministry ya bos kau pihak lah pihak ini uzah pihak bu mana lah kenapa muda sih bar corong nunjuk meja yang kemarin Jika si orang ni guman mari, tino ayat sama bayaga, tino ne pihak kengo, we ni le, pihak keng pedar ayaga ni mati sen tino kat di yari mama, longchal le, tapi pihak tengah terdiri ya bayari si le, ko ane je ko tiba, tinge to muma, tisa si do duri, pihak sebude, pihak keng siak ko atau mula pujian to duri, yau cincin pihak bazi lo, semua kau tau mana, yau si pihak sih kau cipi bazi.